ညာ၏တိတ်ဆိတ်မှုအောက်တွင်ဟောင်းနှွမ်းသောအိမ်တွင်မိုးရဲ့အတန်ပျော့ပြောင်းစွာပဲ့တင်ထက်လျက်ရှိပြီးအခန်းထဲမှမီးလုံးမိမိသာလင်းနေကသရိုက်သည်ပြတင်းပေါက်အနားတွင်ရက်နေပြီးအတန်မထွက်ဘဲမျက်ရည်ကျဆင်းနေသည်သူမ၏မျက်နှာပေါ်တွင်ကြောက်ရွံ့မှုနောင်တရမှုနှင့်ချစ်ချင်းမေတ္တာတို့သုံးမျိုးလုံးတစ်ပြိုင်နက်တည်းပေါ်လွင်နေခဲ့သည်သူမသည်ကိုတိုးတိတ်စွာပြောကြားရင်းအမှန်တရားကိုဖုံးကွယ်ခဲ့ရခြင်းမှာအောင်မြင်ကိုအမှန်တရားနှင့်အတူလာမိနာကျင်မှုမှကာကွယ်ပေးခြင်းခဲ့ခြင်းကြောင့်ဖြစ်ကြောင်းဆိုခဲ့သည်ထိုအချိန်ထဲမှာပင်တကားကိုအားကြီးစွာဖွင့်ကာအောင်မန့်အခန်းထဲသို့ဝင်လာခဲ့ပြီးသူ၏မျက်လုံးများတွင်ဒေါသများပြည့်နှက်နေတော်လဲထိုဒေါသ၏နောက်ွယ်တွင်ပျက်စီးသွားသောစိတ်နှလုံးတစ်ခုကိုထင်ရှားစွာမြင်နိုင်ခဲ့သည်သူသည်ကြမ်းတမ်းသောအသံဖြင့်သရအားလူတိုင်းကိုမူသားပြောခဲ့ရခြင်း၏အကြောင်းရင်းကိုမေးမြန်းကာမိမိ၏ယုံကြည်မှုသည်အမှန်တရားကိုမခံနိုင်အောင်အားနည်းနေခဲ့သလားဟုဆိုလိုက်သည်သရသည်ခံစားနေရသည့်အသံဖြင့်သူမပြုလုပ်ခဲ့သမျှအားလုံးသည်ချစ်ချင်းမေတ္တာကြောင့်သာဖြစ်ပြီးမလိမ်ညာလိုသောရည်ရွယ်ချက်မရှိခဲ့ဘဲအရာအလုံးကိုဖျက်ဆီးနိုင်သောအန္တရာယ်ရှိသည့်အမှန်တရားမှကာကွယ်ပေးခြင်းခဲ့ခြင်းသာဖြစ်ကြောင်းဖြေကြားခဲ့သည်အောင်မြင်သည်ချိုမြိန်မှုမရှိသောအတန်ဖြင့်ချစ်ချင်းမေတ္တာ၏နာမည်ဖြင့်ပြောတော်မူသားသည်လည်းအပြစ်တစ်ခုဖြစ်ပြီးထိုမူသားကြောင့်ပင်မိမိ၏ဘဝသည်အမှောင်ထဲသို့ကျသွားခဲ့ရကြောင်းပြောဆိုခဲ့သည်ထိုအငင်းပွားမှုအတွင်းငပန်နေရင်သည်အခန်းထဲသို့ဝင်လာခဲ့ပြီးသူ၏မျက်နှာပေါ်တွင်အရှက်ရမှုနှင့်နှစ်များစွာတည်ဆောင်လာရသောဝင်ထုတ်ဝင်ပိုးကိုထင်ရှားစွာမြင်တွေ့ရသည်သူသည်နှစ်ဦးကိုရက်တန့်စေကအမှန်တကယ်အပြစ်ရှိသူမှာမိမိကိုယ်တိုင်ဖြစ်ကြောင်းအချိန်မီအမှန်တရားကိုမပြောခဲ့သောကြောင့်တိတ်ဆိတ်မှုကပင်အမုန်းတရား၏မျိုးစေ့များကိုစိုက်ပျိုးခဲ့ခြင်းဖြစ်ကြောင်းဆိုခဲ့သည်အောင်မြင်သည်ယင်းကိုကြားရပြီးအံ့အားသင့်သွားကအဖေအားအရာအလုံးကိုသိရှိနေခဲ့သလားဟုမေးမြန်းခဲ့သည်အဘယ်နေရင်သည်မျက်လုံးချ၍ဟုတ်ကြောင်းဝန်ခံကာထိုအရာသည်ပင်ဤဇလန်းကိုယနေ့အခြေအနေသို့ရောက်စေခဲ့သည့်မိမိ၏အကြီးမားဆုံးအမှားဖြစ်ကြောင်းပြောကြားခဲ့သည့်သရိုက်သည်ထိုအရာအလုံးကိုကြားရပြီးမျက်ရည်ကျကအမုန်း